မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဇန်နဝါရီလ31ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN ရဲ့ရေဒီယိုအစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲထိလိုင်းတို22မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မဟာမီပါဒီနေ့သတင်းတွေအထဲမှာတော့အဓိကကြားတဲ့တိုင်းသားလက်နက်ကင်တပ်ဖွဲ့တချို့နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ပူးပေါင်းပြီးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဘုံသဘောတူညီချက်တရက်ကိုထုတ်ပြန်ပါတယ်။ရခိုင်ပြည်ကြောက်တော်နဲ့မင်းပြားမြို့နယ်အခြေစိုက်စစ်ကောင်စီတပ်ရင်းတစ်ခုကိုရခိုင်တပ်တော် AA ကအပိသက်သိမ်းပိုက်နိုင်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်ဝိုင်းမော်မြို့နယ်ထဲကစစ်ဘေးရှောင်တွေမအောင်ဒုတိယကြိမ်စစ်ရှောင်နေကြရတာလေ။တိုက်ပွဲဖြစ်ပွားနေစေလွိုက်ကော်မြို့အတွင်းဝင်ရောက်မယ်ဆိုရင်အကြောင်းကြားဖို့KNDF ကထုတ်ပြန်လိုက်တဲ့အကြောင်းနဲ့ချိန်ခါမဟုတ်မှုကြောင့်မုံပြည်နယ်မှာဘာတွေဆုံးရှုံးခဲ့ရပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။စစ်အာဏာသိမ်းမှုကိုအဆုံးသတ်ပြီးအမျိုးသားတန်းတူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်ပြေဝရှိတဲ့ပြည်နယ်တွေနဲ့စုဖွဲ့ထားတဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်သွားမယ်လို့တိုင်းရင်းတားလက်နက်ကင်တပ်ဖွဲ့တွေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ပူးပေါင်းထုတ်ပြန်လိုက်ပါတယ်။ပုံတဘောထားရည်တည်ချက်အောင်မြင်ဖို့နဲ့လုပ်ငန်းစဉ်တွေလက်တွေ့အကောင်အထည်ဖော်နိုင်ဖို့မဟာဗျူဟာအရအရေးကြီးတဲ့ကန္တဆုံတွေနဲ့ပူးပေါင်းကြီးနိုင်ရေးရန်တရားတွေဖွဲ့စည်းသွားမှာဖြစ်တဲ့အပြင်တော်လန်ရေးမဟာမိတ်အင်အားစုတွေနဲ့လည်းဆက်လက်ပူးပေါင်းကြီးနိုင်ရတော့မယ်လို့လည်းပြောပါတယ်စစ်ကောင်စီဘက်ကကြီးရေလေးနဲ့အပြင်းထန်ခုခံနေတဲ့ဂျာကရခိုင်ပြည်ကြောက်တော်နဲ့မင်းပြားမြို့နယ်အခြေစိုက်စစ်ကောင်စီရဲ့တရင်တစ်ခုကိုအပိသက်သိမ်းပိုက်နိုင်ခဲ့ပါတယ်ရခိုင်တပ်တော် AA ကမနေ့ကညနေပိုင်းမှာဒါနဲ့ပတ်သက်ပြီးတော့သတင်းထုတ်ပြန်ခဲ့တာပါကြောက်တော်အခြေစိုက်ခမရ304တရင်တစ်ခုလုံးကိုစစ်ကောင်စီဘက်ကလေချောင်းကနေတရက်လုံးထောက်လျှောက်အဆက်မပြတ်ပစ်ခတ်တိုက်ခိုက်နေတဲ့ဂျာကအပိသက်သိမ်းယူနိုင်ခဲ့တာဖြစ်ပါတယ်ဒါအပြင်မင်းပြားမြို့အခြေစိုက်ခမရ383ညတရင်ကိုလည်းစစ်ကောင်စီဘက်ကအကြီးရေလေးသုံးခုပေါင်းပြီးအပြင်းထန်ခုခံကာကွယ်နေတဲ့ဂျာကဇန်နဝါရီလ28ရက်နေ့ကရခိုင်တပ်တော် AA ကအပိသက်သိမ်းပိုက်နိုင်ခဲ့တယ်လို့ထုတ်ပြန်ပါတယ်။တနင်္လာရီတိုင်းဒေသကြီးထဝက်ခရိုင်လောင်လုံးမြို့ပေါ်မှာရှိတဲ့စစ်ကောင်စီလျှောက်ခံရဲကင်းတပ်စခန်းထွေအုပ်ရုံနဲ့စစ်ဖက်ဆိုင်ရာရုံနေရာတွေကိုတော်လှန်ရေးအားစုပူးပေါင်းတပ်ဖွဲ့တွေကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။မနေ့ကဇန်နဝါရီလ30ရက်နေ့မနေ့6နိုင်ဝင်းကျင်ကစပြီးမြို့တွင်းမှာတနေကုန်တိုက်ပွဲပြင်းထန်ဖြစ်ပွားနေတယ်လို့ဒေတာတင်တဲ့ရင်းမြစ်ကပြောပါတယ်။တော်လှန်ရေးပူးပေါင်းအားစုတွေဟာမြို့ပေါ်မှာအခိုင်အမာတပ်ဆွဲထားတဲ့စစ်ကောင်စီလျှောက်ခံရဲစခန်းထွေအုပ်ရုံနဲ့စစ်ဖက်ဆိုင်ရာလုံခြုံရေးတပ်ဖွဲ့ဆရာဖရုံတွေကိုဝင်ရောက်တိုက်ခိုက်နေတာပါ။လက်ရှိမှာစစ်ကောင်စီရဲ့ခြေလင်းတပ်ရင်းစစ်ကြောင်းတချို့ကထဝယ်ဘက်ကနေစစ်ကူလာနေလို့လောင်းလုံးမြို့နယ်မြို့နီနာကျေးရွာမှာလက်နဲ့ကြီးတန်လုကင်းဖို့ဒေရခန်လူထုအနေနဲ့တတိထားသွားလာနေထိုင်ကြဖို့လည်းအတိပေးထားပါတယ်ကရနီပြည်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေတဲ့ဖမ်းဆီးရမိထားတဲ့စစ်ကောင်စီလက်အောက်ခံတပ်သားတွေဖြစ်တဲ့စစ်တုံးပန်းတွေကိုမူဝါဒနဲ့အညီထိန်းသိမ်းထားပြီးတရားစီရင်ရေးဆောင်ရွက်နေတယ်လို့ KNDF ကပြောပါတယ်တိုက်ပွဲထဲမှာဖမ်းဆီးခံရတဲ့သူတွေနဲ့လက်နက်ချအညံ့ခံတဲ့စစ်တုံးပန်းတွေဟာအသက်ရှင်ပိုင်ခွင့်ရှိသူတွေဖြစ်ပြီးတစ်ချိန်တည်းမှာမိသားစုနဲ့ပြန်လည်ဆုံတွေ့ခွင့်ရရှိမှာဖြစ်တယ်လို့ဂရီနီအမျိုးသားများကာကွယ်ရေးတပ် KNDF ရဲ့ဒုစစ်ဦးစီးချုပ်မာဝီကကနရဝတီတိုင်းကိုပြောပါတယ်တလေးလုံးစစ်စင်ရေးတိုက်ပွဲတွေတော်လန်ရေးတပ်ဖွဲ့တွေဖမ်းဆီးရမိထားတဲ့စစ်တုံးပန်းအယောက်80ဝန်းကျင်ရှိပြီးလက်ရှိမှာဂရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့ပြည်ထရေးဌာနလက်အောက်ကအကျဉ်းထောင်တွေမှာထားရှိပြီးတော့စာဝတ်နေရေးအတွက်စီမံဆောင်ရွက်ပေးနေတယ်လို့ဆိုပါရယ်အာဏာသိမ်းကာလအတွင်းဖမ်းဆီးရမိထားတဲ့စစ်တုံးပန်းတွေထဲကတရားစီရင်မှုမှာအမိန့်ကြခံပြီးရှိတယ်လို့တချို့လည်းတရားစီရင်နေဆဲဖြစ်တယ်လို့ဒုစစ်ဦးစီးချုပ်မဝီကဆက်ပြောပါရယ်စစ်ကောင်စီတပ်သားတွေအတွက်ဗတ်ပြောင်းရေးအစီအမံကိုဂရီနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC နဲ့ဂရီနီပြည်တော်လှန်ရေးတပ်ဖွဲ့တွေကပူပေါင်းအကောင့်ထဲပေါ်ဆောင်ရွက်နေကြပါရယ်ဗတ်ပြောင်းခိုလုံလာသူတွေကိုမူလရာထူးအတိုင်းတော်လှန်ရေးအစိုးရဘက်မှတာဝန်ပြန်လည်ထမ်းဆောင်နိုင်မှာဖြစ်တယ်လို့လည်း KNDF ကအသိပေးထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကချင်ပြည်နယ်ဝိုင်းမော်မြို့နယ်ကစူးတပတ်ရွာတလျှောက်စစ်တပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့အကြားတိုက်ပွဲဖြစ်ပွားနေတဲ့အတွက်နေရပြန်လည်နေထိုင်နေကြပြီဖြစ်တဲ့ဒေသခံပြည်သူတချို့ထပ်ပြီးတော့စစ်ဆောင်နေရတယ်လို့ဒေသခံတွေကပြောကြပါတယ်။ဘာကြောင့်တိုက်ပွဲတွေဖြစ်နေတာလဲအခြေအနေကရောဘယ်လိုရှိနေသလဲဆိုတာကိုတော့ကချင်သတင်းဌာနကအခုအတွဲကသတင်းပေးပို့ထားပါတယ်။ကစုတပတ်တလျှောက်မှာရှိတဲ့စစ်ကောင်စီတပ်တွေဟာနမ်ဆန်ရံတော်တဲ့လမ်းဘက်ကိုရဲခါပို့ဖို့ကြိုးစားလာတာကြောင့် KIA ကခုခံတပ်ခိုက်နေရကနေနှစ်ဖက်တီးတွေတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါတယ်။ထိတွေ့တိုက်ပွဲဖြစ်ပွားနေတာခုဆိုရင်ဆယ်ရက်ကျော်ကြာလာပြီဖြစ်တဲ့အပြင်ကစုကျေးရွာမှာတပ်ဆွဲခဲ့တဲ့စစ်တပ်စခန်းကလည်းရွာတွေဘက်ကိုလက်နက်ကြီးစစ်တိုက်ပစ်ခတ်တာတွေရှိနေတာကြောင့်နေရက်ပြန်လည်နေထိုင်နေပြီဖြစ်တဲ့ကစုတပတ်ဒေသခံတို့ချို့ထပ်ပြီးတင်းရှောင်တော်ရသူတွေရှိတယ်လို့နေရအခက်ခဲကြောင့်တင်းရှောင်ဖို့ခက်ခဲနေသူလည်းရှိနေတယ်လို့ဒေသခံတယောက်ကပြောပါတယ်။ยาสุนัขสุนัขกบ่าเจ้าอันเดชินเดนี่นี่ก็ว่าพ่อสุนัขกบ่าเล่นน่ะจีอ่ะตะนี่มาอเนซง3เจ๋งหลอกปิดเดเล่นน่ะจีฤยัวเดจ่าราฤเลยရှိเดလူတော့မထိပဲမဲ့လူနေတဲ့အိမ်ခြံဝင်နေတယ်ဖះเจ้าဝင်နေတယ်လာจ่าราရှိတယ်ဒီအချိန်နေနဲ့ဆိုရင်ยัวมาနေလို့မရတဲ့အဆင်ရှိလာနိုင်တယ်ဒါပေမဲ့ကျွန်တော်တို့ကအရင်နေခဲ့တဲ့စစ်ဆောင်စခန်းတွေစီပြန်တင်းဆောင်မယ်ဆိုရင်လဲတချို့ကလက်မခံတာမျိုးတွေတချို့ကရှောင်လိုက်ပြန်လိုက်နေနေသေးတယ်တဲ့ခုနီဘာကာရင်္ဂအမေရိကတာကောမုံနေပောင်းဆယ်နှစ်ကျော်ဆစ်ရှောင်းစခန်းတွေမှာထပ်ပြေးတင်းရှောင်းပြီးနေထိုင်ခဲ့တဲ့ဂါရီယန်ကစုတပတ်စားတဲ့ကြေးရွာနေပြည်သူတွေကနိုင်ငံရေးမတည်ငြိမ်သေးပေမဲ့ပြီးခဲ့တဲ့နှစ်2023ခုနှစ်နှစ်ဆန်းပိုင်းကစပြီးပြန်လည်ထူထောင်ရေးလုပ်ကိုင်ကနေရက်ပြန်ပြီးနေထိုင်ခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့ဇန်နဝါရီ19ရက်နေ့ကစပြီးစစ်ကောင်စီတပ်တွေဟာတပတ်ကြေးရွာတရားထိတ်ကနေကြေးရွာဘက်ထိဝင်ရောက်စစ်ရေးလှုပ်ရှားတာတွေရှိနေတယ်လို့ခင်ရဘက်ကလည်းစစ်ကောင်စီတပ်သားတွေရှိတဲ့နေရာတွေထိဒရုန်းနဲ့လိုက်လံတက်ခဲတာတွေလှုပ်ဆောင်နေတာကြောင့်ဒေသခံတွေပြန်ပြီးတင်းချောင်နေရတဲ့အခြေအနေရှိနေတယ်လို့လဲ။တိုင်းနေပါတိုင်းမခက်ပတ်တထန်ကားတဲ့။အိုးဝင်းချာနေတာ။စစ်တပ်ကတရားထက်ပတ်ရွာသားအိမ်တချို့ရှိတယ်။အဲ့မှာဝင်နေကြပြီးတော့အဲ့ကနေလှုပ်ရှားလာတာနဲ့ KIA လဲဒရုန်းနဲ့လိုက်ပစ်တာ။အခုစစ်တပ်တွေကစမားဂဂံစစ်တပ်ဂုံးဘက်ရိတ်ခါပြက်လက်လာတော့အဲ့ဒီဘက်ကရိတ်ခါပို့ဖို့အစီအစဉ်ရှိတယ်။လမ်းကြောင်းရှာနေတာပေါ့။အဲ့တော့ KIA တွေကိုစမားလမ်းကွာတီရှောင်ပေးပေါ့အဲ့လိုပြောတယ်တဲ့။ကျန်ရင်ဘက်ကလည်းမရှောင်ပြီးတော့စစ်တပ်ဘက်ကထိုးမယ်ပေါ့လေရင်နဲ့လည်းပြည့်ရရင်ပြည့်မယ်လို့ပြောတယ်တဲ့တိုက်ပြီးခြိတက်လာမယ်လို့လည်းပြောတယ်တဲ့ဒီမှာလည်းမချဲတုကတော့ကပ်နာကပ်လုံးဝနာငို့ကိုရကလက်ရှိကစုတပောက်ဒေတာခန်တွေဟာနီးဆက်ရဆွေမျိုးတွေနေအိမ်မှာတွားရခလုံးနေသူတွေရှိတယ်လို့အရင်နေထိုင်ခဲ့တဲ့စစ်ရှောင်းစခန်းထဲတွားရောက်နေထိုင်သူတွေလည်းရှိတယ်လို့ကစုဒေတာခန်အမျိုးသမီးတူဦးကပြောပါတယ်အဲမင်းကကောင်းမင်းကကောင်းမီကတော့နှမ်းမြုပ်တဲ့နေလားမြို့မှာတချို့နေနေပြီးတော့တချို့ကတော့လေမြို့ဘက်မှာအရင်နေခဲ့တဲ့စစ်ဆောင်စခန်းတွေမှာပြန်သွားနေတယ်တချို့ကတော့ဆွေမျိုးအိမ်တွေမှာခိုးလုံနေတယ်ပြီးတော့တချို့ကျတော့လေအရင်နေခဲ့တဲ့စစ်ဆောင်စခန်းမှာပြန်သွားမယ်ဆိုရင်အဲ့ဒီစစ်ဆောင်မှာကနေစရာမရှိတော့တာမျိုးအဆင်မပြေတာမျိုးတွေကရီနီပြည်လွိုက်ကော်မြို့ထက်ပစ္စည်းပြန်လာဝင်ယူတဲ့စစ်ဘေးရှောင်တွေရှိနေပါတယ်။တိုက်ပွဲတွေကလည်းဆက်လက်ဖြစ်ပွားနေစေမို့လုံခြုံရေးအရာဒေသထဲမှာရှိတဲ့ကာကွယ်ရေးတပ်ဖွဲ့တွေကိုအကြောင်းကြားပြီးမှလာယူကြဖို့ KNDF 26ဦးစီးချုပ်မဟွေကအသိပေးပြောဆိုထားပါတယ်။ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။ပစ္စည်းပြန်ဝင်ယူလို့တဲ့ပြည်သူတွေအနေနဲ့ KNDF နဲ့ဆက်သွယ်ပြီးဝင်ယူခွင့်ရှိတယ်လို့ Greenie အမျိုးသားများကကွယ်ရေးတပ် KNDF ဒုစစ်ဦးစီးချုပ်မာဝီကပြောပါရယ်လိုက်ကော်မြို့ကနေရာတချို့ကို Greenie တပ်ပေါင်းစုတွေကပြန်လည်နေရာယူစိုးမိုးထားပြီးဖြစ်တဲ့အတွက်လိုက်ကော်ဒေတာခံတွေအနေနဲ့ပစ္စည်းတွေကိုပြန်ယူခြင်းရင် KNDF စီကခွင့်ပြုချက်တောင်းခံပြီးပြန်ဝင်ယူနိုင်တယ်လို့ဆိုပါရယ်လိုက်ကော်မြို့ထဲကိုပစ္စည်းပြန်ဝင်တယူနေကြသူတွေရှိတယ်လို့လုံခြုံရေးကြောက်ပြန်ဝင်မတည်နိုင်သေးတဲ့နေရာတွေလည်းရှိတယ်လို့လိုက်ကော်ဒေတာခံစစ်ဘေးရှောင်တဦးကခုလိုပြောပါရယ်ဒီများရေဟိုမြို့ခင်ဟာဆိုကလော့ပစ်စည်းချက်တယ်လို့တော့မပြတဲ့ခါချင်းတော့မဒီများချက်တယ်ယူလဲအမတော့ကျန်ဆိုတော့ပေါ့အမတော့အမိအိမ်ထဲလည်းပြန်လို့မရအောင်ရခမအိမ်ထဲလည်းပြန်လို့မရအောင်ပစ္စည်းရတဏှာမပြန်ယူလို့မရလို့ဖြစ်နေတာအမခါနာကျန်ဖဲမှာဆိုလည်းပြန်လို့မရတယ်လုံချုံရင်ကိုမထိခိုက်စေတဲ့အရာမှတမျှကိုတရားနီးလမ်းကျလှုပ်ဆောင်ပေးမယ်လို့ဇန်နဝါရီလတတိယပတ်ထဲမှာဒုစစ်ဦးစီးချုပ်မာဝီကသူ့ရဲ့လူမှုကွန်ရက်စာမျက်နှာ Facebook မှာပြောဆိုထားတာဖြစ်ပါတယ်
တည်လေလို့စစ်စင်ရေးအတွင်းလွိုက်ကော်မြို့ထဲကပြည်သူလူထုတွေရဲ့နေအိမ်အများပြားဟာစစ်ကောက်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ထိမှန်ပျက်စီးခဲ့ရပြီးဖြစ်တယ်လို့ကြံရှိနေသေးတဲ့နေအိမ်တွေမပျက်စီးမီပျက်စီးတွေပြန်လည်တည်ယူနေကြတဲ့သူတွေရှိတဲ့အတွက် KNDF ဒုစစ်ဦးစီးချုပ်ကအခုလိုပြောဆိုလိုက်တာဖြစ်ပါတယ်။ဒါအပြင်စစ်ကောက်စီဘက်ကမီးလောင်ဘုံတွေနဲ့ပစ်ခတ်တာမြင်ကွင်းမရှိတဲ့နေရာတွေကိုမီးရှို့ဖျက်ဆီးတာတွေကြောင့်နေအိမ်တွေမီးလောင်ပျက်စီးမှုတွေရှိနေတယ်လို့ဆက်ပြောပါတယ်။အဲ့ဒါကြောလာတော့အဲ့ကျင်းထောင်ပြီးနာတော့ကလေးတော့နောင်သွားတယ်လို့တော့စားတယ်ကိုလိုဖဲလာရှူတယ်လို့ပြောရင်မချိုးရဆိုတာတော့သိစားတယ်တမကျန်ခဲလူလဲတမသိပြီးရင်အဲ့လိုမျိုးနေအဲ့ကျင်းထောင်ထဲမှာစနိုက်ပါရှိရပြောတော့အင်းကတော့ဟိုစတယ်ကပထမတစ်ခေါက်ချင်းတွေကပြည့်ပြီးသားဆိုတော့သူရှိတယ်ရေလို့ပြောရပဲဒါမဲ့ဒီနေ့ရှိတယ်လက်ချင်မလဲရှိချင်မလဲရှိမို့ပြီးခဲ့တဲ့နှစ်လအတွင်းလိုက်ကော်မြို့စစ်ရေးကိုတာအဓိကကင်တွယ်ခဲ့ပြီးဇန်နဝါရီလ20ရက်နေ့ကစပြီးပြည်သူနဲ့တော်လှန်ရေးအတွက်အကျိုးရှိစေမဲ့စီမံမှုမျိုးကိုဒုစစ်ဦးစီးချုပ်ကိုယ်တိုင်ပါဝင်အဖြစ်ကူညီဆောင်ရွက်မယ်လို့ဖော်ပြထားပါတယ်မူပြီးနဲ့တဝမ်းမှာအချိန်ခါမဟုတ်မိုးရွာသွန်းမှုကြောင့်ဆောင်းတီးနံနဲ့နေလန်းစားကွင်းတွေထိခိုက်ပျက်စီးရတွေရှိနေပြီးအထွတ်နှုန်းကျဆင်းသွားမဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်လို့တောင်သူတွေကတန်လွင်ထိုင်မှုပြောကြပါတယ်အခြေအနေအသေးစိတ်ကိုတော့အေမီဆန်ကသတင်းပေးပို့ထားပါတယ်မင်္ဂလာပင်လယ်အိုနဲ့ကပ်ပလီပင်လယ်ပြင်တို့မှာပြီးခဲ့တဲ့ဇန်နဝါရီလ26ရက်နေ့ကစလို့တိမ်နှင်းငယ်ဖြစ်တွန်းနေတဲ့အတွက်မွန်ပြည်နယ်ပါဝင်တိုင်းနယ်ပြည်နယ်အချို့မှာအချိန်ကာမဟုတ်မိုးရွာသွန်းမှုတွေဖြစ်ပေါ်နေတာပါမိုးရွာသွန်းမှုကြောင့်ပြည်နယ်တွင်းစိုက်ပျိုးထားတဲ့ဆောင်းရာသီသီးနှံစိုက်ခင်းတွေထိခိုက်ပျက်စီးတာနေလန်းစားကွင်းတွေပျက်စီးဆုံးရှုံးမှုတွေရှိနေသလိုရောဘာရှန်တွေကလည်းအစည်းမချစ်နိုင်ပေလုပ်ငန်းတွေရင်နာထားရတာပါနေလန်းစားတောင်သူတို့ကမိုးရွာသွန်းမှုကြောင့်စားကွင်းအလုံးနီးပါးပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်နေပြီးစားကွင်းပြန်လည်ပြပြရမယ့်အခြေအနေကြောင့်စားထွက်နှောက်ကျနိုင်တယ်လို့တန်တွင်တိုင်းကပြောပါတယ်အဆုံးရှုံးမှုကတော့စားခွက်ထဲမှာရှိတဲ့စားရအလုံးရေပြောကုန်တာပေါ့ကျုံလို့အမိတဲ့လူတွေအတွက်ကတော့ကျုံထားတဲ့လူတွေကလည်းခွက်တွေအလုံးရေမိုးရေဝင်တော့ပြက်ကုန်တာပေါ့ပြက်ကုန်တော့နေပွေတဲ့ခါကျရင်ပြန်အစ်စ်ပြန်လောက်ရတာပေါ့ဗျာခွက်ကို၆ပြန်လှမ်း၆လှမ်းပြီးတော့စီပြန်လှိတ်တဲ့ရက်လောက်တော့အနည်းဆုံးကြာသွားမှာအဲ့ဒါပြီးတော့ပြန်လှမ်းဆိုတော့ဟိုဖေဖော်ဝါရီလကုံခဏီးပေါ့အဲ့လောက်မှပဲစားနည်းနည်းပြန်မြင်ရမယ်အချိန်ကလည်းကုံနဲ့စားလည်းမထွက်နိုင်ဘူးဖြစ်သွားတာပေါ့အစရိုက်ကြီးအများကြီးကုံသွားတာပေါ့နေလန်းစားလုပ်ငန်းတွေဟာပြီးခဲ့တဲ့ဇန်နဝါရီလ14ရက်နေ့ကလည်းအချိန်ကာမဟုတ်နေရာကွက်ကြားမိုးရွာသွန်းမှုကြောင့်ထိခိုက်ပျက်စီးမှုတွေရှိခဲ့ပြီးအခုခါမှာတော့ဒုတိယအကြိမ်စားကွင်းပျက်စီးမှုနဲ့ကြုံနေရတာပါအခုလိုအချိန်ကာမဟုတ်မိုးရွာသွန်းမှုကြောင့်မိုးရွာသည့်အလွန်စိုက်ပျိုးထားတဲ့ဆောင်းရွာသည့်တီးနှံဖြစ်တဲ့ပဲနဲ့ဟင်းသီးဟင်းရက်တွေဟာမိုးရံကြောင့်စတင်ထွက်ရှိမဲ့ဖူးပွင့်တွေကြွေကားပစ္စည်းမှုတွေရှိခဲ့တယ်လို့သိရပါတယ်။ပဲတရားဒီမှာတော့ဟိုတည်းမအခုမှဟိုအတီးတောက်လေးတွေအမဲ့ကစားပေါ့။ဒီမိုးသုံးလျက်ရွာတာကတော့အဖြစ်စီရတော့ဖြစ်တဲ့တလောက်တော့လည်းဖြစ်ပါဘူးဘယ်လိုပြောပါအခုကကျွန်တော်စီမှာပန်းပွေတာတွေတော့ရှိတယ်အဲ့ဒီအခုဒီမိုးရွာတဲ့တလောမှာပွေရတဲ့အပွေတွေကတော့ဒီမိုးထိပါလို့ရှိရင်ဒီတောင်တွေကပြတ်ပြီ။ဒီတော့ပြီးဘက်ကောင်တွေကအကောင်လုံးကပြက်စီပါပြီဒီမိုးကြောက်ဘယ်လိုကအစိုးတက်လေးနည်းပြန်ရရင်တော့သူဒီလာမဲ့နောက်တစ်တုပ်တော့သူပြန်ပြီးပြီးတော့ဟိုနေပေါ့ပဲပင်ကအခုမှသူကဒီပြီးတဲ့ချိန်ရောက်လို့ဆိုတော့ပဲကသူကပုံမှန်ဆိုတော့၃တုပ်လောက်ပြီးရလေအဲ့ဒီမိုးလေးကဒီလောက်နဲ့ပဲရောက်သွားတော့လဲတော်တော်လေးဟိုနေပေါ့ဒါဒါထက်ထပ်ပြီးတော့များမဆိုတော့ပြက်စီရတော့တော်တော်များပြီးတော့ချင်းကမှုမိုးရသွန်းမှုကြောင့်ပဲခင်းတွေပျက်စီးခဲ့ရတဲ့အတွက်ဒီနှစ်ပဲရသည်မှာပဲထွက်ရှိမှုနောက်ကျနိုင်တယ်လို့ပဲထွက်နှုန်းတွေလည်းကျဆင်းနိုင်တယ်လို့သူကဆက်ပြောပါတယ်။လက်ရှိမှာလည်းမိုးဆက်လက်ရွာသွန်းနိုင်တာကြောင့်စားတောင်သူတွေနဲ့ပဲတောင်သူတွေဟာအချိန်နှီးဆောင်ကျင်းမှုတွေလုံဆောင်နေရပြီးမိုးဆက်လက်ရွာသွန်းမှာကပျက်စီးဆုံးရှုံးမှုတွေများလာနေတယ်လို့လည်းတောင်သူတွေကဆိုကြပါတယ်။မိုးလေဝသနဲ့ဇလပေတာညွှန်ကြားမှုဦးစီးဌာနကတော့မွန်ပြည်နယ်မှာချင်းကမှုမိုးရသွန်းမှုဟာနောက်နှစ်ရက်ဖြစ်တဲ့ဇန်နဝါရီလ31ရက်နေ့နဲ့ဖေဖော်ဝါရီလ1ရက်နေ့တို့မှာလည်းနေရာကွက်ကြားမိုးထီချုံရွာနိုင်သေးတယ်လို့သတိပေးထုတ်ပြန်ထားပါတယ်။မွန်ပြည်နယ်မှာတော့ဒေသတွင်းနေလန်းစားလုပ်ငန်းတွေနဲ့စားကွင်းဧကပေါင်း 4,200 ကျော်ရှိတယ်လို့စောင်းရသည့်တည်နှံဖြစ်တဲ့ပဲဟင်းသီးရွက်နဲ့ပြောင်းစိုက်ပျိုးမှုကလည်းဧကပေါင်း 13,000 ကျော်ရှိတယ်လို့သိရပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။